ပြာတို့မင်းကိုရှေ့မှာတွေးလိုက်လို့နှစ်ဘလောက်စာကူပြေးလိုက်ခဲ့တယ်တလျှောက်လုံးလဲမဲရဲ့နာမည်အော်ခေါ်ရင်းအနီးကပ်မှမင်းမဟုတ်မှန်းသိလိုက်ရပါမယ်ကိုဆက်ပြေးသွားခဲ့တယ်မိုးကောင်းငယ်စီမော့ပြီးမင်းရဲ့ဂုံသတင်းတွေတောက်ပခြင်းတွေကိုဆက်អော်သွားတယ်ကိုကိုမီးရှို့တင်းညိုပြီးပြီဆိုတော့ကိုဒါကိုပဲပြန်တွေးမိတယ်ရှေ့ရသမျှအားလုံးတော့လိုက်ပေးလိုက်နေရတာဖြစ်ပြီးဘယ်တော့မှလည်းအမိမဖမ်းနိုင်ဘူးဆိုတာကိုဘေးမှာမင်းအိတ်ဆက်နေချိန်မှာတော့မှမင်းဟာဝေးကိုပြန်တန်းနေခဲ့ပြီအနည်းဆုံးတော့ကိုတစ်ခါမှမပိုင်ဆိုင်ခဲ့ရတာတွေကိုဘယ်တော့မှလည်းဆုံးရှုံးတော့မှမဟုတ်ဘူးပေါ့မိမိအတ္တစကားမှာလာညှိကက်တင်နေတာပိုကြီးမားတဲ့အစိတ်အပိုင်းတွေမေယိုမင်္ဂလာဆောင်လက်စွပ်ခဏခဏပြန်မှတ်နေတဲ့တခုတည်းသောအိမ်မက်ငိုချင်းတိုင်းမှာသားချော့တေးတဲကန်တာယာထဲမှာရေးသားတဲ့ပင်လယ်တရုပ်ဖော်ရေးသားချက်တွေမင်းရဲ့ကျိုးနေတဲ့အထိကိုပြန်ပေးနိုင်ပါတယ်လို့အခိုင်အမာပြောခဲ့တဲ့ကလေးဒီယန်ဇေယျလင်းဘာသာပြန်